Hello အားလုံးမင်္ဂလာပါရှင်ဒီနေ့ကတော့ဗမန်တို့မိသားစုတွေရုပ်ရှင်အောင်ကအဖာကားသားကြည့်မှာပဲဖြစ်ပါရဲ့ရှင်ရုပ်ရှင်အောင်ရောက်ပြီဆိုတော့လက်မှတ်အရင်ဖြစ်ပါမယ်ရှင်ရုပ်ရှင်အောင်ရဲ့ပြင်ပချတွန်းတွန်းနဲ့ဗမန်ကြိုက်တဲ့မှုတွေဝယ်ပြီးတော့ရုပ်ရှင်အောင်စားတော့မယ်ဆိုတော့အပေါ်တက်ကြမယ်ရုပ်ရှင်နဲ့လည်းရအောင်မုတ်တွေထုတ်ပြီးတော့စစ်တယ်ပေါ့နော်တွန်းတွန်းနဲ့ဗမန်လေးကလူတာမုတ်တွေကိုရုပ်ရှင်ကြည့်ပြီးဆိုမုတ်လူတာပေါ့နော်အမြဲတမ်းရုပ်ရှင်ကြည့်ပြီးပါလားရုပ်ရှင်ကြည့်ပြီးဆိုတော့ထုံးစံတိုင်းမုတ်တွေစားမယ်ပေါ့နော်ပပန်နဲ့တွန်းတွန်းနဲ့ကြိုက်တာဝယ်ပါတယ်တွန်းတွန်းကတော့ငါးလေးပပန်ကတော့ရင်းနှီးထမင်းလိုက်ပါကဲရင်းနှီးထမင်းလိုက်ရပြီဆိုတော့စားပြမှာပဲဖြစ်ပါရဲ့ရှင်အားလုံးပဲစားကြပါအောင်ပပန်ပါလားပပန်ပဲစားလိုက်တော့မယ်ပေါ့နော်ငါတွန်းတွန်းကလည်းစားကြပါအောင်နဲ့ပြီးတော့သူ့ပါစက်တဲ့ကောက်ထည့်ရင်းနှီးထမင်းလိုက်လည်းကောက်ထည့်တယောက်မှမကြွေးပါဘူးပပန်တို့စားပြီးဆိုရင်တော့အိမ်ကိုတန်းပြတ်မှာပဲဖြစ်ပါရဲ့ရှင်အဲဒါဆိုတော့အားလုံးပဲတတာပါ